ဲကျွန်တော်တို့ရင်ခုန်ပြောရှင်တာရော့ဘေရင်အစီအစဉ်ကိုကြည့်ရှုအားပေးကြတဲ့မိတ်ဆွေများအားလုံးမင်္ဂလာပါကျွန်တော်ကတော့ရဲမင်းအောင်မယန်တလင်းဖြစ်ပါတယ်အဲ့တော့ဒီတစ်ပတ်မှာဆိုလို့ရှိရင်တော့ကျွန်တော်တို့အပတ်စဉ်ပေါ့နော်ဟောကြားလျက်ရှိတယ်ပေါ့ခေါင်းသားသမီးကံကြမ္မာဟိုဒီတစ်ပတ်မှာဆိုရင်လည်းကျွန်တော်20နဲ့မှ2ရက်အောက်တိုဘာလ2023တနင်္ဂနွေနေ့ကနေစပြီးတော့28ရက်အောက်တိုဘာလ2023စနေနေ့အထိတပတ်တာအတွင်းခေါင်းသားသမီးတွေကံကြမ္မာအခြေအနေကိုကျွန်တော်တို့လမ်းညွှန်ဟောကြားပြီးသွားမှာဖြစ်ပါတယ်အဲ့တော့ဒီတစ်ပတ်မှာလည်းကျွန်တော်တို့ခွန်ရသားသမီးတွေအနေနဲ့ဘယ်လိုကံကြမ္မာမျိုးတွေနဲ့ကျွန်တော်တို့ထိတွေ့မလဲဘယ်လိုမျိုးတွေကြုံကြိုက်မလဲဆိုတာကိုကျွန်တော်နဲ့အတူကြည့်လိုက်ကြရအောင်အဲ့တော့အခုပထမအဆုံးကျွန်တော်တို့တနင်္ဂနွေသားသမီးတွေရဲ့ကံကြမ္မာကိုကျွန်တော်လမ်းညွှန်ဟောကြားပေးသွားမှာဖြစ်ပါတယ်ကြည့်ကြအောင်တနင်္ဂနွေသားသမီးတွေရဲ့ကံကြမ္မာကတော့ဒီတစ်ပတ်မှာဆိုလို့ရှိရင်ဘောနော်စိတ်ညစ်စရာတွေကြုံရတတ်ပါတယ်အာယုံနောက်ရမယ်ခေါင်းစားရမယ်စိတ်ညစ်ရမယ်ဟာလားပြဿနာတွေတတ်တတ်တယ်ဆိုတော့တပတ်တာဖြစ်ပါတယ်အထူးသဖြင့်ဆိုရင်လည်းကျွန်တော်တို့ကျမ်းမာကြီးညံ့တတ်တယ်ပေါ့နော်ဟာလားသူများကကိုယ့်အပေါ်ဆွတ်ဆွဲတာအထင်လွဲတာဟာလားကိုယ့်ပေါ်မနာလိုမုန်းထားတိုက်ခိုက်ပြန်ဆိုင်တာစသဖြင့်ဒါမျိုးတွေကြုံတွေ့ရတတ်ပါတယ်အဲ့တော့ဒီတစ်ပတ်မှာသတိထားစေချင်ပါတယ်တနင်္ဂနွေသားသမီးတွေအနေနဲ့ဒီတစ်ပတ်မှာအနှဲငယ်ကံညံ့တာကိုကျွန်တော်တို့တွေ့ရပါတယ်အထို့အတူပဲကျွန်တော်တို့အိမ်တော်ကြီးဘက်မှာဆိုလို့ရှိရင်လည်းဟလာအိမ်တော်ကြီးအနေနဲ့ဟလာစိတ်ညစ်ရတာမျိုးတွေဟလာပြဿနာတက်တာတွေဟလာအဆင်ပြေနေတဲ့အခြေအနေတရက်ကနေအဆင်မပြေတာမျိုးတွေကြုံတွေ့နိုင်တဲ့ကြုံတွေ့တတ်တဲ့တပတ်တာဖြစ်ပါတယ်။ကျမကြီးလည်းဂယုစိုက်ဖို့လိုအပ်ပါတယ်။အဲ့တော့ဒီတော့မှာဆိုရင်လုပ်ငန်းတွေပေါ့နော်။အာကိုယ့်ရဲ့လုပ်ငန်းတွေကိုလုပ်နေတဲ့လုပ်ကိုင်ကြံစည်မှုတွေဟာအဆင်မပြေတာတွေလွဲချော်တာတွေဟလာပြဿနာတက်တာတွေအာလောက်ရတဲ့လောက်အကျိုးမရှိတာတွေစသဖြင့်ဒါမျိုးတွေကြုံတွေ့ရတတ်ပါတယ်။အဲ့တော့ဒီတစ်ပတ်မှာဆိုရင်လုပ်ငန်းတစ်တွေဖွင့်မယ်လုပ်ငန်းတိုးချဲ့မယ်ဟာလားလုပ်ငန်းအလုပ်နေရာအိမ်နေရာပြောင်းမယ်စသဖြင့်ပေါ့ဒီလိုကိစ္စတွေအနေနဲ့ဆိုရင်မလုပ်တင်ဘူးရှောင်ရှားတင်တဲ့တီးခံတင်တဲ့တပတ်တာဖြစ်ပါတယ်ထို့အတူပဲရဝေးခရီးနဲ့ပတ်သက်တဲ့ကိစ္စတွေအဆင်မပြေဘူးပြဿနာတက်တတ်တယ်ဟာလားအကျိုးမရှိဖြစ်တတ်တယ်ဒါကြောင့်မလို့ရဝေးရန်ဒီပြည်တွင်းပြည်ပစတဲ့ခရီးတွေဆိုရင်လည်းဒီတစ်ပတ်မှာမလုပ်တင်ဘူးမကောင်းသေးဘူးရှောင်တင်တဲ့တပတ်တာဖြစ်ပါတယ်အထို့သူအလုတ်သွားလျှောက်မယ်လို့ဟာလာဆမ်မိုးပဲပြင်မယ်အင်တာဗျူးပြင်မယ်ယာရုတို့ဘူဟာမျိုးတွေလုပ်မယ်စသဖြင့်ဒါမျိုးတွေဆိုရင်လည်းဒီတစ်ပတ်မှာမကောင်းသေးဘူးဖြစ်ပါတယ်အဲ့တော့အခြေအိမ်တော်ကြီးမှာဆိုရင်လည်းချစ်သူနဲ့အဆင်မပြေဖြစ်တာမျိုးတွေလမ်းခွဲရတာမျိုးတွေဖြစ်တတ်တယ်ရံဖြစ်စကားများတာတွေဖြစ်တတ်တယ်အဲ့တော့ဒီတစ်ပတ်ကိုကျွန်တော်တို့အနှစ်ချုပ်လိုက်မယ်ဆိုရင်တော့ဒုက္ခတွေသားသမီးတွေကအဖက်ဖက်မှာအဆက်ဆက်အရာမှာအနှဲငယ်ဒါကန့်ညံ့နေတယ်ပေါ့နော်မတော်တဆထိခိုက်တဲ့အဆီရက်ဒါမျိုးတွေလည်းဖြစ်တတ်တယ်ပေါ့အဲ့တော့ကံညံ့နေတာဖြစ်တဲ့အတွက်ကြောင့်အဆအဆအရာရာကိုဒီတော့မှာတော့သတိထားဂရုစိုက်ပြီးတော့ဖြတ်သန်းမှာလောက်ပါเนาะရေတရာအနေနဲ့လည်းကျွန်တော်တို့လိုအပ်ပါတယ်လောက်ရမှာဖြစ်ပါတယ်အဲ့တော့ဘာလို့မလဲဆိုလို့ရှိရင်ဟုတ်လားအဲကျွန်တော်တို့ဟောပရိဒါတစ်ချောင်းကိုเนาะပရိဒါတစ်ချောင်းကိုပေါ်မှာဖျောင်းနိုင်တိုင်းထုံးရမှာဖြစ်ပါတယ်ဒါပေမဲ့အဲ့ဒီဖျောင်းနိုင်ကိုပြားရည်ပေါ့เนาะအနှဲငယ်လေးတုတ်ပြီးတော့ဖျောင်းနိုင်ထုံးရမှာဖြစ်ပါတယ်။ကြည့်အဲ့ဒီလိုမျိုးလေးဒီတစ်ပတ်အတွင်းမှာလှုပ်လိုက်မယ်ဆိုရင်တော့ရှေ့ကပြောတဲ့ကံစိုးကံညံ့နေအညံ့ခိုက်တွေကနေကင်းဝေးလွတ်မြောက်နိုင်တယ်။နော်တတ်တတ်တတ်အကြောင်းရရှိနိုင်တယ်လို့ကျွန်တော်ပြောရမှာဖြစ်ပါတယ်။အဲ့တော့ဒီတစ်ပတ်မှာအကျိုးပေးတဲ့ကဏ္ဍအနေနဲ့ကတော့6ကဏ္ဍဖြစ်ပြီးတော့ကောင်းကျိုးချမ်းသာတွေရရှိစေမယ့်အရာကတော့ရွှေရောင်ဖြစ်ပါတယ်။တနုကနေသားသမီးတွေအတွက်လမ်းညွှန်ပေးခဲ့တာပါ။